တရုတ်နိုင်ငံရှန်ဟိုင်းမြို့မှာနေထိုင်တဲ့လူဦးရေ26သန်းလုံးကိုကိုဗစ်ပိုးစစ်ဆေးနိုင်ဖို့တရုတ်ကအစွမ်းကုန်လုပ်မယ်လို့သိရပါတယ်။တရုတ်နိုင်ငံရှန်ဟိုင်းမြို့ကလူဦးရေ26သန်းလုံးကိုကိုဗစ်ပိုးစစ်ဆေးပေးနိုင်ဖို့ထောင်နဲ့ချီတဲ့စစ်ဘက်တပ်ဖွဲ့ဝင်တွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုတရုတ်ဆွေရကတနင်္လာနေ့မှာဆေးလွှတ်ထားပါတယ်။ဒါဟာအကြီးမားဆုံးပြည်သူ့ကျန်းမာရေးဆောင်ရွက်ချက်လည်းဖြစ်ပါတယ်။တချို့မျိုးကန်တွေကမနက်မိုးမလင်းခင်အိယာကားထားပြီးတန်းစီပြီးပိုးစစ်ဆေးခံကြရပါတယ်။တရုတ်ပြည်သူလူမျိုးရေးတပ် PLA ကတော့ကြီးတက်ရေးတက်နဲ့ထောက်ပို့တပ်ဖွဲ့တွေတဲကစေဘက်တပ်ဖွဲ့ဝင်2000ကျော်ကိုရှန်ဟိုင်းမြို့စီတနင်္ဂနွေနေ့ကတည်းကစေလွှတ်ထားတယ်လို့စစ်ဘက်သတင်းစာတစ်ခုမှဖော်ပြထားပါတယ်။ရှန်ဟိုင်းမြို့ကိုဗစ်ပိုးစစ်ဆေးရေးကူညီပေးဖို့ကျန်းစုစီကျန်းနဲ့ပေကျင်းစီရင်စုတွေစီကနေစေဘက်ဝန်ထမ်း1000ဝန်းကျင်စေလွှတ်ထားတယ်လို့လည်းသတင်းတွေမှဖော်ပြထားပါတယ်။2020ခုနှစ်အစောပိုင်းကဝူဟန်မြို့ကနေCOVID-19 ပိုးပြန့်နှံ့ခဲ့တဲ့နောက်ပိုင်းပြည်သူ့ကျန်းမာရေးနဲ့ပတ်သက်လို့အစိုးရရဲ့အကြီးမားဆုံးတုံ့ပြန်ဆောင်ရွက်ချက်လည်းဖြစ်ပါတယ်။ဝူဟန်မြို့မှာ COVID ပိုးအကြီးကျယ်ကူးစက်ခဲ့တဲ့အချိန်တုန်းကတရုတ်စစ်တပ်ကနေစစ်ဘက်ဝန်ထမ်း4000ကျော်ဆေးလွှတ်ခဲ့တယ်လို့အဲ့ဒီတုန်းကပြည်နယ်ကောင်စီကပြောပါတယ်။ပြီးခဲ့တဲ့သတင်းတစ်ပတ်တနင်္လာနေ့ကစပြီးရှန်ဟိုင်းမြို့ကိုနှစ်ပိုင်းခွဲပြီးအိမ်ပြေမထွက်ရလော့ဒ်ဒေါင်းချထားတာဖြစ်ပေမဲ့ဧပြီလ3ရက်နေ့မှာတော့ယောဂလက္ခဏာမပြဘဲယောဂပိုးကူးစက်သူ8500ကျော်နဲ့ယောဂလက္ခဏာပြသူ400ကျော်ရှိတယ်လို့သိရပါတယ်